င်ငံရေးမကောင်းမင်းနဲ့ဒိုင်းမီမကောင်းဗျာဒိုင်းမီမကောင်းရင်ပြည်သူလည်းမကောင်းနဲ့ပြည်သူမကောင်းရင်ဒီလိုဘာသာသာသနာဘလို့တော့ကောင်းမလို့ဗျာခုရဟန်းတန်ကားတွေနိုင်ငံရေးကိုဘာကြောင့်လုပ်ရတယ်လဲဆိုလို့ရှိရင်ကိုယ့်ရဲ့ဆုံးတကာဆုံးမတွေဆင်းရဲဒုက္ခရောက်နေလို့အားလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါရယ်အကျိုးမဲ့ဖြစ်နေလို့လုံနေကြရတာဖြစ်တယ်ဒီအကျိုးမဲ့ဖြစ်ကြောင်းတရားတွေဘာလဲအာနာယူတဲ့စစ်မိသားစစ်ဘလူတွေဖက်စစ်စစ်တပ်တွေကြောင့်ဆွမ်းခံစားဖို့ကြတော့ငါတို့နဲ့ဆန်းပြီးတော့သူပြည်သူပြည်သားတွေဒုက္ခရောက်တယ်ကြတော့ငါတို့နဲ့မဆိုင်ဘူးလားဆိုတာဒါရီကပြောမစင်ဒါနိုင်ငံရေးပဲဗျာအားလုံးပဲမင်္ဂလာပါဘုသင်တို့ဒီကနေ့ရဟန်းတန်ကာနဲ့နိုင်ငံရေးဆိုင်မဆိုင်ဆိုပြီးတော့အများစုကသိကျင်နေကြတာဖြစ်ပါတယ်ဒီနေ့ဒီချိန်ကမှအားလုံးသိကြတဲ့အတိုင်းပဲအာနာယူတဲ့စစ်ဘလူးစစ်မိတ်စာတွေကတိုက်သူပြည်သားတွေကိုလက်နက်ငွေကြေးနဲ့ဖိနှိပ်ချုပ်ချယ်လို့မတရားအနှံ့ကျင့်တပ်ဖြတ်ရွာတွေကိုမိရှို့လူတွေဖြစ်လာခဲ့တဲ့အခါမှာဓမ္မကိုချစ်မြတ်နိုးတဲ့ဓမ္မသူရဲကောင်းတွေကစစ်မိတ်စာစစ်ဘလူးတွေကိုခုခံတွန်းလှန်နေကြတဲ့အချိန်ပဲဖြစ်ပါတယ်ဓမ္မသူရဲကောင်းတွေအာနာယူတွေကိုခုခံတွန်းလှန်နေတဲ့အချိန်မှာဘုသင်တို့တိုက်သူပြည်သားတွေကလည်းပဲတအားသမျှဝိုက်ကူပါဝင်နေကြတာကိုလည်းပဲအလုံးအသိပဲဖြစ်ပါတယ်ဒီအထက်မှာရဟန်းတန်ခါများကလည်းပဲဓမ္မကိုချစ်မြတ်လို့တော်မူကြတဲ့အာလျော်စွာဝိုင်းဝန်းပါဝင်နေကြတာတွေလည်းရှိကြပါတယ်အရမဘက်မှာယက်တည်နေတဲ့အရမဝါဒီရဟန်းသူရဟန်းညစ်တွေကလည်းပဲအာနာယုဒစိမိတာစစ်ဘလူးတွေနောက်မှာလိုက်ပြီးတော့တော်လန်ရေးကိုအားပေးနေတဲ့သူတွေကိုလွတ်လျော့သွားအောင်အပြော့သွားအောင်ရဟန်းတန်ခါတွေကိုပါဝင်မှုတွေနှဲပါသွားအောင်ရဟန်းတန်ခါနဲ့နိုင်ငံရေးဘာမှမဆိုင်ဘူးကိုတရားကိုအားထုတ်နေရင်ရတာပဲဆိုတဲ့ကျင်းတွေအတုံးလိုက်တက်လိုက်ထဲ့နေတာတွေကိုလည်းတွေ့ရတာဖြစ်ပါတယ်ဒီလိုဒီနေ့အခင်းကျင်းတွေတူတော်တူတော်တွေနဲ့ဖြစ်နေတဲ့အကြောင်းအရာတွေကိုဆရာတော်ဥက္ကဋ္ဌသာရမှော်ပြီးနေအတူဆွေးနွေးသွားကြမှာဖြစ်ပါတယ်မမဆရာတော်မင်္ဂလာပါဗျာမမမင်္ဂလာပါဗျာမမဗျာသောသောကတပီတော်ဟိုပြောခဲ့တဲ့အတိုင်းပေါ့နော်ယဟန်တန်ဃာတွေနဲ့နိုင်ငံကြီးဟာဘာမှမဆိုင်ဘူးပေါ့နော်ယဟန်တန်ဃာတွေဟာကိုတရားကိုအားထုတ်နေရင်တာဝန်ကျေပြီဆိုပြီးတော့အများစုကပြောနေကြတာတွေတွေ့ရတယ်သူတို့ပြင်မဘာသာဘုန်းကြီးတွေပြောနေကြတာတွေတွေ့ရတယ်ပေါ့ဗျာဆိုတော့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့မဆရာတော်ရဲ့အမြင်ကိုမင်ကြားပြီးပို့ပြီးတော့ရှင်းထားပါတယ်ဗျာမမဗျာလိုင်းပေါ်မာရီရောအပြင်မာရီရောတော်တော်များများတွေ့ကြပါတယ်ဗျာတော်တော်များများလည်းပြောနေကြတယ်တပြေတို့တို့ကပို့တွေရေးပဲဆိုရင်လည်းအဲ့ဒီပို့တွေအောင်မယဟန်တန်ကနဲ့နိုင်ငံရေးဗာဆိုင်လို့လဲနိုင်ငံရေးလောက်ချင်းလူထွက်ဆိုပြီးတော့ဒီလိုတွေပြောနေကြပါတယ်ဗျာဒါတွေကဘာလဲဆိုတော့အဲ့ဒီစကားတွေကဒါအာနာရှင်ရဲ့လက်သုံးစကားပေါ့ဗျာအာနာရှင်အာနာယူတွေရဲ့လက်ပါစီစကားတွေအဲ့ဒီအာနာရှင်အာနာယူတွေကတော့ဆရာတော်လည်းသိတဲ့အတိုင်းပါပဲဗျာသူတို့လိုချင်လို့ရှိရင်နိုင်ငံရေးနဲ့ယဟန်နဲ့ဆိုင်နေဗျာသူတို့မလိုချင်ယဟန်နဲ့နိုင်ငံရေးနဲ့မဆိုင်ဘူးအဲ့မနဲ့တပြည့်တော်ရဟန်းတန်ဃာတွေအစင်ဆက်ပေါ့ဗျာတမိုင်းအစင်ဆက်ကိုကြည့်ကြည့်ဟိုးဂျပန်ကအင်္ဂလိပ်ကအခုထားပါတော့ဥနေဝင်ကဥတန်းရွှေကဥနေဝင်ဥတန်းရွှေကမာလာကဒီသုံးခက်ကတော့ဒါအာနာရှင်ခက်ပေါ့ဗျာဟိုးဂျပန်ခက်ကတော့တပြည့်တော်ဖက်စစ်ခက်ပေါ့ဟိုးအင်္ဂလိပ်ခက်အဲ့ဒီခက်အဆက်ဆက်တပြည့်တော်ဒီဗမာပြည်ဖိနှိပ်ကြတော့အဲ့မရဟန်းတန်ဃာတွေနိုင်ငံဒီနိုင်ငံရေးလောကတွေအကုန်ပါခဲ့ကြတာပဲဗျာဘာဖြစ်လို့ဆိုတော့ဒီလိုတမိုင်းမှာအထင်ရှားရှိခဲ့တဲ့ကျန်တာမကြည့်နဲ့ဗျာဒီလိုလိုဥဥတ္တမဆရာတော်လည်းသိပြတာဒီလိုလိုရန်ကုန်မှာလည်းရှိပါတယ်ဗျာဥဝိစာရအစံငါခံပြီးတော့ဆန်납ပြတာဒါတွေကဘာအတွက်လို့ဆိုတော့ဒါရဟန်းတန်ငါတဲ့နိုင်ငံဆိုင်လို့ပေါ့ဗျာအဓိကကဒီလိုလိုမှာဖခင်ကလည်းပြောတာတာရှိတယ်ဗျာဖခင်ပြောတာဘာပြောတာလဲဆိုတော့ဒီလိုလိုဟိုမှာပိဋကတ်သုံးပုံဟိုဆရာတော်လည်းသိပါတယ်ဗျာသုတ်တန္တပိဋကတ်ဒီကနိကေသုတ်တန္တပိဋကတ်မဟာဝဂ္ဂပါဠိထဲမှာစရဒဘိက္ခုစာရိကံဓမ္မံဒေဒေတိဒုက္ခယလောကနုကမ္မယဟိတာယဆိုတဲ့အဲ့ဒီရဲ့ဟာလေရှိတယ်ဗျာအဲ့မှာအဓိကတော့တပည့်တို့ပြောမစင်ယဟန်တန်ဃာတွေကိုဖခင်ကဘာပြောလဲဆိုတော့မင်းတို့ဒီဓမ္မအတွေ့အမှန်တရားအတွေ့ပြည်သူအတွေ့ကိုလှဲ့လေခိုင်းတာဗျာမမလှဲ့လေခိုင်းတာဆိုတာတပည့်တို့ဒီနိုင်ငံရေးဆိုတာဒါတပည့်တို့တူတယောက်အတွေ့မဟုတ်ဘူးဗျာပြောမစင်အများအတွေ့အများအတွေ့အလုလုတာပြည်သူပြည်သားတွေအတွေ့နောက်ပြီးတော့တပည့်တို့ဓမ္မအမှန်တရားဖြစ်ဖို့အတွက်ဒါဖရားရဲ့ဟောခဲ့တဲ့တရားအနေနဲ့ကြည့်မယ်ဆိုရင်လို့ရှိနေဒါနိုင်ငံရဲ့ယဟန်တန်ကနေဆိုင်တာပေါ့ဗျာဘယ်မဆိုင်ပဲရှိမလို့ဘာဖြစ်လို့အဲ့ဒီမဆိုင်ဘူးပြောတဲ့လူတွေရောဘုံကြီးတွေရောတပြည့်တော့ကြည်စားရှိတယ်ဒါတောင်းမဲ့တာပဲဗျာတောင်းယူတဲ့စိတ်မရှိတာဘာဖြစ်လို့ဆိုတော့တပြည့်တော့ကျန်တာမကြည့်တယ်ဗျာလူတွေကမှဆရာတော်မင်းတို့ညာပြောခဲ့တဲ့စကားလေးတစ်ခုရှိပါတယ်စွမ်းခံစားဖို့ကြတော့ငါတို့နဲ့ဆိုင်ပြီးတော့သူပြည်သူပြည်သားတွေဒုက္ခရောက်တဲ့ကြတော့ငါတို့နဲ့မဆိုင်ဘူးလားဆိုတာဒါတွေကပြောမစင်ဒါနိုင်ငံရေးပဲဗျာဘာဖြစ်လို့ဆိုတော့တို့ပြည်သူပြည်သားတွေစင်ရဲတယ်ကြက်တဲ့တယ်ဖြစ်လို့ရှိရင်ဒါနိုင်ငံရေးမကောင်းလို့ဒီနိုင်ငံရေးမကောင်းတဲ့ဟာတွေကိုတို့ရဟန်းတန်ဃာတွေမှာတာဝန်ရှိတာပေါ့ဗျာရဟန်းတန်ဃာတွေဒီမှာဒင်မဟုတ်ဘူးဗျာတို့ပြောမစိုးရင်ဗမာပြည်ထဲမှာရှိနေတဲ့ဗမာနိုင်ငံသူနိုင်ငံသားမှန်သမျှလူမျိုးတူတူမတူတူဘာသာမတူတူမတူတူကုစားပြီးတော့မွေးတဲ့ကလေးရစားပြီးဟိုးဒီကနေ့အဖိုးဘွားအဆုံးထိပေါ့ဗျာကိုယ်နိုင်ငံထဲမှာရှိတယ်ဆိုကိုယ်နိုင်ငံရေးအားလုံးနဲ့သက်ဆိုင်နိုင်ပဲဗျာဒါကြောင့်မို့ဒီအားလို့တော့ဒီယဟန်တန်ဃာတွေပဲဖြစ်ဖြစ်လူတွေပဲဖြစ်ဖြစ်နိုင်ငံရေးကငါတို့နဲ့မဆိုင်ဘူးနိုင်ငံရေးလို့ချင်းလူထွက်ဆိုတဲ့ဒီစကားပြောတဲ့လူတွေဖုံးရင်းတွေကဒါအာနာရှင်တွေကလက်သုံးစကားအာနာရှင်တွေကလက်ပါစီစကားလို့ပဲဖျားတပြည့်တော်တော့ဒီလိုပဲမြင်ပါတယ်ဖျားမှန်ပါဗျာတပ်တူပြည်သားတွေအကျိုးစီးပွားရှိဖို့အတွက်ယဟန်တွေဟာ
ရက်တည်ရမယ်တန်းသူပြည်သားတွေချမ်းသာရေးတွေရက်တည်ရမယ်တန်းသူပြည်သားတွေကိုစောင့်ရှောက်ရေးအတွက်ဒါတော့မှတနာသဖြင့်အစဉ်စောင့်ရှောက်လို့ဘုရားမိန်တာနော်မှန်ပါဗျာတနာသဖြင့်အစဉ်စောင့်ရှောက်ဖို့အတွက်ရဟန်းဖြစ်ရက်တည်ရမယ်လို့ဒါတပြည့်တော်တို့ကတော့အဲ့လိုပဲမြင်နေပေါ့ဗျာဆိုတော့ဒီနေ့ဒီအချိန်အခါကိုပြုလို့ပြန်ကြည့်ကြမယ်ဆိုရင်ပေါ့ဒီနေ့ပြည်သူပြည်သားတွေအကျိုးမဲ့တွေဖြစ်နေတယ်ပေါ့နော်နေတွေမိချိုခံရတယ်မတရားမရေပြင်ခံရတယ်တရားသဖြင့်ရှာဖွေရရှိထားတဲ့ဓမ္မရလာဒလို့ခေါ်တဲ့ပစ္စည်းတွေကိုမတရားအလုယူခံရတာတွေဒါဒီနေ့ကြုံတွေ့နေရတာပေါ့နော်ဒါဟာပြည့်တော်အကျိုးမဲ့တွေဖြစ်နေတယ်ပေါ့နော်နောက်တစ်ခုကကြတော့စင်ရဲတဲ့နွားပါတယ်ပေါ့ဗျာဒုက္ခတွေရောက်နေကြတယ်ပေါ့ဒီဟာတွေကိုမှရဟန်းတန်ဃာတွေကတန်သူပြည်သားတွေအကျိုးမဲ့ဖြစ်စေရင်တန်သူပြည်သားတွေဒုက္ခရောက်နေရင်စောင့်ရှောက်ဖို့တာဝန်ရှိတယ်လို့ဘုရားကမြင်ကြတာဖြစ်တဲ့အပေါ်မှာတပည့်တော်တွေကခုရဟန်းတန်ဃာတွေဒီနိုင်ငံရေးကိုဘာကြောင့်လောက်ရတယ်လဲဆိုလို့ရှိရင်ကိုယ့်ရဲ့စွန့်တကာစွန့်မတွေစင်ရဲဒုက္ခရောက်နေလို့အကျိုးမဲ့ဖြစ်နေလို့လုံနေကြရတာဖြစ်တယ်ဒီအကျိုးမဲ့ဖြစ်ကြောင်းတရားတွေဘာလဲအာနာယူတဲ့စစ်မိတ်တာစစ်ဘလူတွေဖက်စစ်စစ်တတ်တွေကြောင့်ဒီနေ့အကျိုးမဲ့ဖြစ်စေတယ်ဒါကြောင့်ရဟန်းတန်ဃာနဲ့နိုင်ငံရေးတွေသက်ဆိုင်နေဆိုတဲ့အသေးပဲကိုဆဲတော်ဆိုလို့ရှင်လာပါဗျမှန်ပါဗျဘာဖြစ်လို့ဆိုတော့ဒီဆရာလဲတချို့ဒီဒီလိုဗုဒ္ဓဟောခဲ့တဲ့တရားတွေတချို့ဆရာတော်လည်းသိပါတယ်ဗျာမြတ်ဗုဒ္ဓလောက်ဒီနိုင်ငံရေးတန်းမှာသူ့ရဲ့ဖြစ်စဉ်ကိုပြန်ကြည့်လိုက်ဗျာဒီလိုပုဂ္ဂလိကအနေနဲ့ဆိုရင်မြတ်ဗုဒ္ဓမပါဘူးဗျာဘာဖြစ်လို့အများဒုက္ခရောက်တဲ့အနေနဲ့ဆိုရင်မြတ်ဗုဒ္ဓပါတယ်တဲ့တော်တော်များများအဲ့ဒီအာနာယုတို့မဘာသာအဖွဲ့တွေကပြောကြတဲ့စကားရှိတယ်ဗျာအခုဗမိသာရမင်းကိုအဇာအသားတော်ဇာရဇလောက်ကြတော့မြတ်ဗုဒ္ဓမပါဘူးဆိုတော့ဆိုတာအဲ့ဒါပုဂ္ဂိုလ်ရေအရာသာဖာကိစ္စပါသာဖာကိစ္စအနေနဲ့တာဗုဒ္ဓမပါတာဗျာတို့တို့ဒီကျမ်းစာမကြည့်နဲ့လေတို့တို့ရောဟိနီမြေကိစ္စပဲကြည့်လိုက်ဗျာရောဟိနီမြေကိစ္စကြည့်တော့အဲ့မှမြတ်ဗုဒ္ဓဒါလည်းအများသေးချင်ပြည့်စုံမှာဆိုတော့မြတ်ဗုဒ္ဓပါတာပဲဗျာအခုတို့တို့ဒီနိုင်ငံရေးဆိုတာကတို့တို့နိုင်ငံရေးကောင်းမှတိုင်းပြည်ကောင်းမှတိုင်းပြည်ကောင်းမှပြည်သူကောင်းမှပြည်သူကောင်းမှတို့ဘာသာသာသနာကောင်းမှလေဗျာဒီတိုင်းပြည်နိုင်ငံရေးမကောင်းမင်းနဲ့တိုင်းပြည်မကောင်းဘူးဗျာတိုင်းပြည်မကောင်းရင်ပြည်သူလည်းမကောင်းနဲ့ပြည်သူမကောင်းရင်တို့ဘာသာသာသနာဘလို့တော့ကောင်းမလို့ဗျာတို့ဖျားဟောခဲ့လာတဲ့အဓိကမင်းရပြည်သူပြည်သားရဲ့အကျိုးစီးပွားချမ်းသာဖို့ကောင်းဖို့အတွက်ဖျားဟောခဲ့တာဒီနိုင်ငံရေးမှမကောင်းလို့ရှိရင်ဒီပြည်သူတွေဘလို့ကောင်းမလို့ဗျာဒါကြောင့်မြတ်ဗုဒ္ဓရဲ့တရားတွေကိုသိချာချာလေ့လာကြည့်ပါဗျာလေ့လာကြည့်လို့ရှိရင်လေ့လာကြည့်တလောက်မြတ်ဗုဒ္ဓအများအရေးဆိုရင်သူကိုယ်တိုင်ပါတယ်ဗျာပုဂ္ဂလိကအရေးလာမပါတာအားကြောင့်မလို့စစ်အာဏာရှင်အာဏာယူဒီအဖွဲ့တွေနဲ့မဘာသားတွေပြောနေတဲ့နိုင်ငံရေးနဲ့ယဟန်နဲ့တန်ဃာတွေနဲ့မဆိုင်ဘူးဆိုတဲ့စကားဒါကတော့သူတို့လူရောဆွဲပြောတဲ့စကားပဲဗျာသူတို့ဖျားတရားနယ်မဲ့ကြီးကြီးခုမြတ်ဗုဒ္ဓတကယ်လို့မနိုင်ငံရေးနဲ့ဒီယဟန်တန်ဃာတွေနဲ့မဆိုင်ဘူးဆိုရင်ဆရာတော်လေးသိပြီးသားပါဗျာသူတို့မင်းကြီးတရားဆယ်မားတို့ခုမရာဇဂုံတို့အဲ့ဒီတရားတွေဒီနိုင်ငံရေးနဲ့ဆိုင်တဲ့တရားတွေဘယ်ဟောမလို့ဗျာခုမနိုင်ငံကုံ၆ပါးတွေရှိတယ်လေဒါလည်းတကယ်တကယ်ဒါနိုင်ငံရေးတရားတွေပဲဗျာဒီနိုင်ငံရေးတရားတွေကမြတ်ဗုဒ္ဓဘာကြောင့်ဟောလဲဆိုတော့အဓိကတော့ပြည်သူပြည်သားတွေချမ်းသာဖို့ကိုတိုင်းပြည်အုပ်ချုပ်တဲ့မင်းနဲ့မင်းကြီးတရားဆက်ပါနဲ့အညီအုပ်ချုပ်နိုင်ဖို့ဒါဆိုရင်ဘုရားအဲ့ဒါဘာအတွက်ဆိုတော့တိုင်းပြည်ကောင်းမှုပြည်သူပြည်သားတွေချမ်းသာဖို့အတွက်ဟောတာအဲ့ဒါမှမြတ်ဗုဒ္ဓတော်ဒီနိုင်ငံရေးတရားကိုဟောခဲ့လို့ဆိုလို့ရှိရင်ဘုရားတပည့်တို့ရဟန်းတန်ဃာတွေကဘာပြည့်လို့နိုင်ငံရေးနဲ့မဆိုင်ရမှာလို့ဗျာဆိုင်တာပေါ့တပည့်တို့ဒီလုတ်တဲ့ဒီနိုင်ငံရေးဆိုတာလေကိုတူဦးတယောက်အတွက်လုတ်တာမဟုတ်ဘူးဗျာအများအကျိုးအတွက်လုတ်တာတိုင်းပြည်ကောင်းမှုအတွက်လုတ်တာနောက်ပြီးတော့တိုင်းပြည်ဓမ္မနိုင်ငံဖြစ်ဖို့အတွက်လောက်တာဖြစ်တဲ့အတွက်ဒီလိုနိုင်ငံရေးဆိုတာယဟန်သံကအားလုံးနဲ့ဆိုင်တဲ့လူဒီလိုမြန်မာပြည်ထဲမှာရှိနေတဲ့လူတွေအားလုံးပါဗျာဘာသာတူတူမတူတူတိုင်းသားဘောင်းဆိုအားလုံးဟိုကလေးကဆက်အဖိုးဘွားတေကာနီအဖိုးဘွားတွေစီအားလုံးဆိုင်ပါတို့လို့ပဲဘုရားတပည့်တော်တို့ဒီလိုပဲမြင်ပါတယ်ဗျာမှန်ပါဗျာပြီးတော့ယဟန်သံကတွေလည်းပဲဒီနိုင်ငံတို့နိုင်ငံသားတွေကိုဒီနိုင်ငံရဲ့အရေးကောင်းကျိုးဆိုးကျိုးဟာဒီယဟန်သံကတွေမှာလည်းတက်ရောက်မှုရှိတာကိုရန်တန်ကားတွေပို့ပြီးတော့တက်အောင်မရှိတော့ပေါ့ဗျာ။ဘာလို့လဲဆိုရင်တပည့်တော်တို့ကဒကာဒကမတွေရဲ့လှူတာတန်းစာကိုစားနေရတာကိုဟိုပြစ်စရာနှုတ်ကကိုမိပြီးတော့နေကြရတာလေဗျာ။တော့သူတို့ကလည်းဓမ္မနှုတ်ကကိုမိပြီးနေကြရတာဖြစ်တယ်။အဲ့ဒါကိုတို့တို့ဟိုတာဂါရနာဂါရသာဥပ္ပောအညဉာဏ်နေတိတာစသည်ဖြင့်ဘုရားလည်းဟောထားတာလည်းရှိတာပေါ့ဗျာ။ဒီနိုင်ငံနဲ့မှာတူတူရှင်တွဲနေထိုင်ကြတဲ့ယဟန်ဖြစ်စီလူဖြစ်စီတခြားသောဘာသာရေးခေါင်းဆောင်တွေဖြစ်စီအားလုံးဟာဒီနိုင်ငံဆိုးကျိုးဖြစ်ပြီဆိုလို့ရှိရင်ရန်တန်ကားနဲ့မသက်ထိုင်မှုဆိုပြီးတော့ရန်တန်ကားတွေချမ်းသာပြီးကြံရိတ်ခဲ့တာမဟုတ်ဘူးဗျာ။ချမ်းသာတွေဖြစ်စီဆင်းရဲတွေဖြစ်စီအားလုံးဟာဒါတို့ညီမြခံစားကြရတာဖြစ်တဲ့အတွက်ဒီနိုင်ငံရဲ့ဟိုချမ်းသာရေးကိုဝိုင်းဝန်းတည်ဆောက်ကြတဲ့အခါမှာယဟန်တန်ဃာတွေဟာအရေးကြီးတဲ့အခက်ခံတာမှာပါဝင်နေတယ်လို့ဒီလိုလိုသုံးသပ်လို့ရမှာပေါ့ဗျာနော်။အထေရောရဲ့အမြင်တွေတို့ကြုံမိတ်ပြပါဦးဗျာ။မှန်ပါတယ်ဗျာ။ဘာဖြစ်လို့ဆိုတော့ဒီလိုရဲ့ဗမာပြည်ပေါ့ဗျာကိုကိုဒီဗမာပြည်နိုင်ငံရဲ့အစဉ်ဆက်ကိုကြည့်လိုက်ပေါ့။ဒီလိုဒီယဟန်တန်ဃာတွေကတမိုင်းအစဉ်ဆက်ကောင်းခဲ့တယ်ဗျာ။တမိုင်းအစဉ်ဆက်ကောင်းခဲ့တဲ့ဒီယဟန်တန်ဃာတွေပြည်သူအတွက်ဆိုရင်ဒီလိုလိုယဟန်တန်ဃာတွေကရှေ့တန်းပောင်ခဲ့တာကြီးပဲ။ခု2021ခုຫນွေဥတော်လိုင်းကြတော့ယဟန်တန်ဃာတွေကရှင်းတန်းတပည့်နဲ့ရော့သွားတယ်ဒါလည်းဘာလဲဆိုတော့အတိကတော့ဗျာအာနာရှင်ပေါ့ဗျာအာနာရှင်စနစ်ကြောင့်အဲ့ဒီအာနာရှင်စနစ်ကဒီလိုဒီယဟန်တန်ဃာဒီအထက်ကိုဝင်ပြီးတော့သူ့ခွက်ပြစ်တာဗျာသူ့ခွက်ပြစ်တော့ဒီလိုလိုဒါဆရာတော်လည်းသိပြီးသားပါဗျာ2000ကျွှေအရောက်ဒါဒီလိုလိုကိုတိုင်ကိုကြပါဝင်ခဲ့တဲ့အရေးပေါ့ဗျာအဲ့ဒီ2000ကျွှေအရောက်အရေးဆိုတော့အတိကတော့ဒီယဟန်တန်ဃာတွေရှင်းတန်းပါခဲ့တာလေဒါပစ္စည်းတွေတွေ့လို့ပြည်သူတွေအတွက်ပဲဗျာဒီလိုကျေးဇူးရှင်ပြည်သူတွေအတွက်မို့လို့ဒီလိုယဟန်တန်ဃာတွေပါခဲ့တာဗျာကုလည်းဒီလိုလိုယဟန်တန်ဃာတွေကဒီပြည်သူတွေအတွက်ခုနေနိုင်ငံရေးတပါဟုတ်ပါမှာဘာဖြစ်လို့ဆိုတော့
ဒီအာဏာရှင်တွေလောက်ခဲ့လို့ဒီလိုကူလက်ရှိမြန်မာပြည်ကြီးကိုကြည့်ဆိုင်ပြီဗျာမြန်မာပြည်တိုးတက်တာဆိုတော့ဒါရှာတော်လည်းသိပါတယ်ဗျာအခုပဲကြည့်လေငွေကြေးတွေအကုန်လုံးဒုက္ခရောက်ပြီဗျာငွေကြေးတွေမဟုတ်စာရေးတော်ရေးအားလုံးပြည်သူတွေဒုက္ခရောက်ပြည်သူတွေဒုက္ခရောက်လို့ရှိရင်ရဟန်းသံဃာတွေလည်းဘယ်နေမလို့ဗျာသူတို့လည်းအကုန်ဒုက္ခရောက်တာပေါ့အဲ့ကြောင့်မို့ဒီရိုက်ခတ်မှုကတခုတည်းလာမှာမဟုတ်ဘူးအကြီးလာအဲ့ကြောင့်မို့ရဟန်းသံဃာတွေကဒီလိုလူတွေရောပြည်သူတွေရောအားလုံးကညီတူညီမျှဒန်းတူဒန်းမျှဒီအာဏာရှင်ကိုစိတ်တူကိုယ်တူဟိုဒီလိုတွန်းလှန်မှာအမြင့်ဖြတ်မှတ်ဒီလိုဒီတိုင်းပြည်ပြန်ကောင်းမှာဒါဆိုလို့ချင်းတိုင်းပြည်ကောင်းရင်ဒါနိုင်ငံရေးကောင်းတာပါဗျာဒီနိုင်ငံကောင်းမှုအားလုံးနဲ့သက်ဆိုင်တာပါဗျာအားကြောင့်မို့လို့ဒီလိုလိုပြည်သူတွေပဲဖြစ်ဖြစ်ရဟန်းသံဃာတွေပဲဖြစ်ဖြစ်တိုင်းသားတွေပဲဖြစ်ဖြစ်အားလုံးညီတူညီမျှတဲ့ဒီနိုင်ငံရေးကောင်းမှုအတွက်ရဟန်းဒီနိုင်ငံရေးဆိုတာအားလုံးနဲ့သက်ဆိုင်တဲ့အတွက်ဒီအာဏာယူအဖွဲ့ကိုဒီလိုလိုအမြင့်ဖြတ်မှတ်ရမှာပါလို့ဖျားပြတော်တော့ဒီလောက်နဲ့ပဲစကားလေးပြောလိုက်ပါတယ်ဗျာမမဗျာအခုလိုဖြေချပေးတဲ့ဆေတော်ဥက္ကဋ္ဌတာတာမော်ဘီကိုကျေးဇူးများစွာတင်ရှိပါရယ်အားလုံးသောပရိသတ်များအနေနဲ့လည်းပဲဆေတော်မင်ကြားထားတာတွေကိုအားလုံးဒါနားထောင်ပြီးဖြစ်ပါလိမ့်မယ်ယဟန်တန်ကဆိုတာကိုတရားကိုအာထုတ်ပြီးရင်ပြီးသွားပြီးဦးသိန်းတို့ဒီနေ့ပြောဆိုနေတဲ့အခါမှာကွန်မန်းနေအများကြီးဝင်ကြတယ်ကိုတရားကိုအာထုတ်ပါလားဘာကြောင့်နိုင်ငံရေးတဲ့ဝင်ရှုပ်တာတော့ဆိုတဲ့သကလုံးတွေတော်တော်များများဦးသိန်းတို့ထုတ်နှက်ခံရတာတွေရှိပါတယ်ဆိုတော့ယဟန်ဒီကိုတရားကိုအာထုတ်ရမှာမှန်တယ်အဲ့ဒါကိုသုပရိပန်တော်ဘဂဝါသောတာဝကတန်ကိုဆိုတဲ့ယဟန်ရဲ့စံတန်ဖို့တစ်ချက်ရှိပါတယ်သုံးရပါတော့ဘုရားတော်တာဝကတန်ခေါ်ဆိုတာကဓမ္မနဲ့အညီရှင်းကြံရမယ်လို့ဆိုပါတယ်မိမိကိုယ်တိုင်ဓမ္မနဲ့အညီရှင်းကြံမယ်မိမိကိုယ်တိုင်ကအာရမအမှုမပြုတ်ဘူးဒါကယဟန်ဒီကိုတရားကိုအာထုတ်တာဖြစ်တယ်ယဟန်နဲ့နိုင်ငံကြီးဘယ်နေရာမှာတည်းရဲ့တက်ဆိုင်တာလဲဆိုလို့ရင်ဥသောပြိပန်တော့ဘုရားတော်တာဝကတန်ခေါ်တယ်ယဟန်ရဲ့စံတန်ဘိုးမှာသွားပြီးတော့တက်ဆိုင်တာဖြစ်ပါတယ်တစ်ဖက်ကအာရမမှုပြုတ်နေတယ်တစ်ဖက်ကဓမ္မမှုပြုတ်နေတယ်ဓမ္မနဲ့အာရမရှင်းလာတဲ့အခါမှာအာရမကိုစက်ကျင်ပြီးအာရမကိုပယ်ရှားပြီးဓမ္မဘက်ကိုမမမမရဲရင်ရက်တည်ရတာကိုဥသောပြိပန်တော့ဘဂဝါတော်တဝကတန်ကိုတဲ့စံတန်ဘူတန်ကစံတန်ဘူဖြစ်ပါတယ်တန်ကာလို့ခေါ်ဆိုထိုက်တဲ့စံတန်ဘူကိုဖြစ်ပါတယ်သင်္ကပ္ပထာယုံနဲ့တန်ကာမခေါ်ပါဘူးဒါကြောင့်မို့လို့ဒီရဲ့ဥသောပြိပန်တော့ဘဂဝါတော်တဝကတန်ကိုဆိုတဲ့တန်ကစံတန်ဘူအရာဒီနေ့တိုင်းပြည်ကိုမတရားအာဏာလုပြီးတော့တိုင်းသူပြည်သားတွေကိုနှိမ့်ဆက်တပ်ဖြတ်နေတဲ့အာရမဝါဒီတွေကိုဝိုင်းဝန်းပယ်ရှားတဲ့အထက်မှာပါဝင်ဖို့အတွက်လုံလောက်ဝရိယစိုက်ထုတ်ဖို့အတွက်တာဝန်ကိုရှိနေတာဖြစ်တဲ့အတွက်ရန်နဲ့နိုင်ငံရေးဟာတက်ဆိုင်ပါတယ်ဆိုတဲ့အကြောင်းကိုဆေတော်ကိုတိတတာတာမှော်ပြီးပြောဆိုချက်တွေနဲ့မိကြချက်တွေနဲ့အခုဒီရဲ့တန်ခါစံတဘုံနှစ်ချက်နဲ့အညီထောက်ချုပ်ပြီးတော့မှအားလုံးကိုတင်ပြလိုက်ပါတယ်ကျေးဇူးများ1988ကမှမွေးတဲ့လူငယ်လေးတယောက်ဟာ88အရေးခင်းကြီးဖြစ်တော့စနစ်သားလောက်ပဲရှိအောင်ပါဗဘာညာညာမသိတဲ့လူငယ်လေးတယောက်အနေနဲ့ကြီးနယ်မျိုးတော်မှာထထန်းအောင်တဲ့ဥရေပညာနဲ့ဖွဲ့ယူခဲ့ပါတယ်2000ဝန်းကျင်သူတန်22နှစ်လောက်မှရန်ကုန်ကိုတက်လာပြီး Tourist Guide တင်တဲ့အင်္ဂလိပ်စာလေးလာပြီးတော့ Tourist Guide ပဲလုပ်မလို့ကျောင်းစရာပဲလုပ်မလို့လို့ပေါ့လူပုံကဖြူဖြူချောချောဆိုတော့ model တွေဘာတွေလုပ်ဖို့လဲစိတ်ကူးခဲ့မှာပါဒါပေမဲ့အဲ့ဒီလူငယ်လေးမကစိတ်ကူးအိမ်မက်အကြီးကြီးရှိတယ်။သူ့အိမ်မက်ကကြီးလို့တော့သူ့ကိုအယူလိုပဲထင်ကြမှာပါပဲ။လူကြီးတွေကိုပြောကြည့်ရင်လည်းမင်းဟာကမပြတ်နိုင်ဘူးလို့ပဲပြောကြတာပဲ။သူကတော့သူ့အိမ်မက်တွေကိုယုံကြည်ချက်ပြင်ပြပါတယ်။သူတို့လူမျိုးစုလွတ်မြောက်ဖို့ကိုယ့်ဂျမားကိုဖန်တီးခွင့်တွေရနိုင်ကြဖို့ဆိုတာသူ့အိမ်မက်ပါပဲ။သူတို့ပြည်နယ်ဟာခေနောက်ကျနေတယ်။သူတို့လူမျိုးစုတွေဟာအရာရာအောက်ကျနောက်ကျဖြစ်နေကြတယ်။ပြည်ရင်းစစ်နဲ့အသားကျနေတဲ့တိုင်းပြည်ကြီးဟာလက်နက်ကိုင်တိုင်းသားတက်ရကြောပြည်သူစစ်အဖွဲ့ပေါင်း 9,000 ကျော်နဲ့မြေမြိုင်ဆိုင်ဆိုင်ဖြစ်လို့နေပါတယ်။အဲ့ဒီအချိန်ထိသူတို့လူမျိုးစုမှာကိုပိုင်လက်နက်ကင်တက်ဖွဲ့ဆိုတာမရှိခဲ့သေးပါဘူး။ဒါကြောင့်သူစိတ်ကူအိမ်မက်စီကိုတွားရမယ့်လမ်းဟာကိုပိုင်တက်ဖွဲ့ရှိမှဖြစ်မယ်ဆိုတာသူသဘောပေါက်လာတယ်။လူမျိုးကြီးဝါဒနဲ့စစ်အာဏာရှင်ဝါဒထုံးကားနေတဲ့အတိုင်းပြည်မှာလက်နက်ဘာသာစကားကိုမပြောတတ်ရင်သူတို့ဟာစိုးအာနေသူတွေလို့ဖြစ်နေလိမ့်မယ်။သူတို့ပြောတဲ့စကားကလည်းဘယ်သူမှနားထောင်မှာမဟုတ်ဘူးဆိုတာကိုလည်းသူနားလည်လာတယ်။ဒီလိုနဲ့ပဲသူဟာအဆက်အသွယ်တွေရဖို့ရှာဖွေလာတယ်။1998ခုနှစ်လောက်တုန်းကသူဟာအိန္ဒိယအတိုင်းပြည်မှာနေရာယူလှုပ်ရှားနေတဲ့လူမျိုးတူတပုံခေါင်းဆောင်တို့ကိုဆက်သွယ်ခဲ့သေးပေမဲ့အဲ့ဒီခေါင်းဆောင်ကလည်းလုံခြံခံရလို့သူ့ရင်မှန်းချက်တွေအထမမြောက်ခဲ့ပါဘူး။2004ခုနှစ်မှာတော့သူနဲ့ရင်ဘတ်ချင်းတူအိမ်မက်ချင်းတူရဲ့လူမျိုးတူတငယ်ချင်းတွေနဲ့ပေါင်းဖက်မိပြီးတော့သူတို့စိတ်ကူးအိမ်မက်ကိုအကောင့်ထည့်ဖို့စတင်ခဲ့ကြပါတယ်။2006ခုနှစ်လောက်မှာနေဆက်ကလက်နက်ကိုင်အုပ်စုကြီးတခုနဲ့အဆက်အသွယ်ရရတယ်။လိုအပ်တဲ့ထိစပ်မှုတွေလှုံ့ဆော်ပေးတဲ့အခါမှာ2009လောက်မှာသူတို့ဟာအဲ့ဒီလွတ်မြောက်နယ်မြေကိုရောက်ရှိသွားကြပါတယ်။တနအူးရောက်ရှိလာတဲ့တငယ်ချင်း26ယောက်နဲ့အတူသူတို့အနာဂတ်စိတ်ကူးအိမ်မက်ရဲ့မျိုးစိတ်တွေကိုတီးစီခဲ့ကြပါတော့တယ်။သူတို့အဖွဲ့ဟာလက်နက်ဘာသာစကားကိုပြောဆိုတက်ဖို့ကောင်းမွန်စွာသင်ကြားတက်မြောက်ပြီးဖြစ်ပေမဲ့သူတို့မှာဘာရင်းမြစ်မှမရှိညနာငယ်နေရတဲ့ဘဝပါပဲ။သူတို့ညှဉ်းဆိုင်ရမယ့်တစ်ဖက်စစ်တပ်ကလည်းအလွန်အင်အားကြီးမားလာပါတယ်။နိုင်ငံပေါင်း140လောက်မှာအဆင့်38ကိုရရှိထားတဲ့တပ်ကြီးဖြစ်တဲ့ပြင်ဖိမိလက်နက်တွေကြီးလေအင်အားစုတွေနဲ့ဖွဲ့စည်းထားတော့ဒီလူငယ်လေး26ဦးရဲ့အိမ်မက်ဟာမြို့မတောင်ကိုစီးစင်းနဲ့ပေါက်တယ်လို့ဖြစ်နေခဲ့ပါတယ်။ဒါပေမဲ့ယုံကြည်မှုနဲ့မဆုံးမနစ်စူးစမ်းတဲ့သူတို့ဟာတဖြည်းဖြည်းရပ်တည်နိုင်လာတယ်။ကမ္ဘာတဝန်းလုံးမှာရောက်ရှိနေကြတဲ့သွေးချင်းညီကိုတွေကလည်းသူတို့ကိုငွေအားလူအားတွေထောက်ပံ့ကြတယ်။သူတို့ပြည်နယ်လေးဟာအစိုးရအဆက်ဆက်ဖိနှိပ်ခံရတယ်။ဒီမိုကရေစီညနေဖုံးဆွထားတဲ့ပြည်သူအစိုးရလက်ထက်မှာတော့သူတို့ဟာအညာတာမခံခဲ့ရပါဘူး။ဖိနှိပ်မှုတွေများလေလေသူတို့စီကိုခုံဝင်လာတဲ့လူငယ်တွေကအလုံးရင်ဖြစ်လာလေလေပါပဲ။က
ခေါင်းဆောင်မှုရေးချင်းပြေးသွားတဲ့လူငယ်တစုဟာပထဝီနိုင်ငံရေးရဲ့ပြည်ပခါတွေကိုကောင်းကောင်းအသုံးချပြီးတော့သူတို့အတွက်လိုအပ်တဲ့အထောက်ပံ့အရင်းမြစ်တွေကိုရှာဖွေရရှိလာနိုင်ကြတယ်။လူမတားစင်လောင်းနဲ့စားခဲ့တဲ့သူတို့တပ်ဖွဲ့ဟာစေစုံးနှစ်တစ်ခုအတွင်းမှာအင်အားသောင်းသိန်းချီလို့ကြီးမားလာပါတယ်။ဗဟုအစိုးရကိုချိန်ချောက်လာနိုင်ပါတယ်။သူတို့အတွက်အကြီးမားဆုံးထောက်ပံ့ကတော့ဒေသခံလူလူရဲ့ထောက်ခံအားပေးမှုနဲ့သူတို့အပေါ်မှာယုံကြည်မှုတွေပါပဲ။လူသားတွေတန်းနဲ့ချီပြီးတော့အိမ်မက်တစ်ခုတွေကိုမက်ကြတဲ့အခါရှိမကျတခုရဲကိုစုတ်ကင်ထားကြတဲ့အခါတေတော်မသည်အော်ကောင်းဤလိုစိတ်ပိုင်းဖြတ်ပြီးကြတဲ့အခါဂျိုင်းသူယုံနိုင်ရင်ပိုက်ကုံအတားစီးတွေလည်းပြတ်ထွက်ကုန်ကြတာပါပဲအင်အားစုစည်းမိလာတဲ့အခါမှာသူတို့ဟာ2015လောက်ကစလို့သူတို့မျိုးစုတွေရှိရာပြည်နယ်တွေကိုစတင်ထိုးဖောက်ဝင်ရောက်လာခဲ့ပါတယ်တိုက်ပွဲငယ်လေးတွေကိုတိုက်ရင်လက်ရည်သွေးလာခဲ့တယ်မြေပြင်ကလူလူကိုစီးယုံလာနိုင်ခဲ့တယ်လူငယ်လူရဲ့အများပြားလဲစုဆောင်းရရှိလာနိုင်ခဲ့တယ်သူတို့တပ်ဖွဲ့ဟာဘလောက်တောင်ပြည်သူနဲ့တသားတည်းဖြစ်သွားတယ်လဲဆိုရင်အရွယ်ကောင်သူတို့လူမျိုးတိုင်းဟာသူတို့တို့အသက်ပေးမဲ့သူတွေလေ့ကျင့်ယူထားသူတွေဖြစ်ကုန်ကြပါတယ်2019မှာတော့သူတို့အိမ်မက်ကိုစတင်အကောင့်ထည့်ဖို့တဲ့အနေနဲ့ထိုးစစ်ကိုစတင်ပါတယ်ဒီနေ့မြောက်ပိုင်းမှာတိုက်ပွဲကြီးငယ်တွေအကြိမ်ကြိမ်ဖြစ်ပေမဲ့တောတောင်ဒုတက်ကြရဲ့ယောက်ျားနီးကိုတုံးလာရဲ့ဒေသခံလူလူထောက်ခံမှုရဲ့ကြောင့်သူတို့ကိုကြီးအလေးတက်တွေဟာဘလို့မှနှိမ်နှင်းလို့မရနိုင်ခဲ့ကြပါဘူးသူတို့ဟာတဖြည်းဖြည်းချင်းစိတ်ဝင်ပြီးတော့ဒီနေ့အလဲပိုင်းနဲ့တောင်ပိုင်းဒေသတွေထိဖြန့်ကျက်လာနိုင်ခဲ့ပါတယ်အောက်ခြေအုပ်ချုပ်ရေးရန်တရားတွေကိုချုပ်ကန်လာနိုင်ခဲ့တယ်ပြည်သူထောက်ခံမှုဟာလည်းတိုးတက်တိုးလာခဲ့ပါတယ်ပြည်မမှာနိုင်ငံရေးပြောင်းလဲတွေဖြစ်တဲ့အခါမှာသူတို့ဟာအတိုင်းအတာတစ်ခုထိအဆင်သင့်ဖြစ်နေခဲ့ကြပါပြီ2020ထဲမှာကိုပဲပြည်မတက်နဲ့ဆွေးနွေးတာတွေလုပ်နိုင်လာခဲ့တယ်လို့အပြည့်ရငိမ့်ချမ်းရေးကာလာတွေပူပေါင်းဆောင်ရွက်မှုတွေကိုလည်းလုပ်နိုင်လာတယ်တချိန်ကအနေကြားဆောင်တက်လေးအဖြစ်ဖွဲ့ပေးဖို့တောင်နေရာပေးမခံရတဲ့သူတို့ဟာအခုချိန်မှာတူတူတန်တန်ဆက်ဆက်ခံလာရပြီဖြစ်ပါတယ်အရှင်ပြည်သူအစိုးရလက်ထက်ကသူတို့ကိုအကြမ်းဖက်အဖွဲ့အစည်းဖြစ်တတ်မှတ်ထားတာတွေကိုလည်းပယ်ဖျက်ပေးလိုက်ပြီးဆိုတော့သူတို့တပ်ဖွဲ့ဟာပို့လို့တရားဝင်ရပ်တည်နိုင်မှုနဲ့ငြင်းငြင်းဆုံးမမှုအာဏာတချို့ကိုရရှိဖို့ပေးကြနေပါပြီသူတို့အိမ်မက်ကိုရောက်ဖို့ကခရီးဝေးကြီးလို့သိရဲဆိုပေမဲ့သူတို့ရက်တီခွင်တိုးတက်ကြီးထွားခွင်ရရှိသွားပြီဆိုရင်တော့ဒီလေကားချစ်တစ်ထစ်ဟာလေသူတို့လူမျိုးစုရဲ့တမိုင်းမှာအရေးပါတဲ့ခြေလှမ်းတစ်ခုဖြစ်မှာအမှန်ပါပဲတချင်းကသူတို့ဘိုးဘေးတွေဟာကိုထီးနန်းတဲ့ကိုမျိုးပြနိုင်ငံတွေတီထောင်နေနိုင်ခဲ့ကြတခြားလူမျိုးစုတွေနဲ့ထီးပြိုင်နှမ်းပြိုင်ရက်တီနိုင်ခဲ့ကြတယ်အခုလည်းသူတို့လူမျိုးစုရဲ့ကံကြမ္မာကိုကိုရိုင်းဖန်တီးစီရင်ခွင့်ရတဲ့အနေအထားမျိုးကိုသူတို့မျှော်လင့်နေကြပါတယ်လက်နက်ဘာသာစကားကိုတက်မြောက်ပြီးကြတဲ့သူတို့ဟာငြိမ်းချမ်းရေးဘာသာစကားတပ်တမန်ဘာသာစကားဥပဒေဘာသာစကားတွေနဲ့နိုင်ငံထူထောင်ရေးဘာသာစကားတွေကိုဆက်လက်သင်ကြားလေ့လာကြရပါဦးမယ်သူရဲ့အိမ်မက်တွေခရီးဆောင်ပေါမပေါက်ဆိုတာတွေကတော့ပထဝီနိုင်ငံရေးတွေကမ္ဘာသမိုင်းရဲ့ကြီးမားတဲ့အကွေအချိုးတွေပေါ်မူတည်လို့နေပါတယ်။ခွင့်သာရုံရုံးခဲ့တဲ့သူတို့ခွင့်သာကိုက်လိုက်ခဲ့တဲ့သူတို့ခွင့်သာစဲမှာဆွဲခဲ့တဲ့သူတို့အချိန်လေးပြီးရင်အောင်မြင်မှုဟာလက်တကမ်းမှာစောင့်ကြည့်နေရဲဆိုတာပြင်ဆင်ထားပြီးသူတွေအင်စားကြီးသူတွေသာအောင်ပွဲခံနိုင်ရမယ်ဆိုတာကိုလည်းသူတို့ပြည်သူတရက်လုံးကမျှော်လင့်ယုံကြည်နေကြမယ်လို့ထင်မိပါတယ်။အဆုံးထိတားတောင်ပေးခဲ့တာကျေးဇူးတင်ပါတယ်